ပြည်ပအလုပ်ကံခေါ်ယူမှုတွေပြန်ခွင့်ပြုတယ်လို့သိရပါတယ်။အလုပ်သမားဝန်ကြီးဌာနပြည်ပကိုအလုပ်သမားပြန်ပြီးစေလွတ်ဖို့အလုပ်ခေါ်စာတည်တင်ခြင်းကို23ရက်နေ့မှစတင်ကခေတ္တရနာခဲ့ပြီးနောက်ပုံမှန်တိုင်းဒီနေ့မှဆက်လုပ်နိုင်ပြီလို့သိရပါတယ်။ပြည်တွင်းအလုပ်ကံအေဂျင်စီတကူကတော့ဘာဖြစ်လို့ပိတ်လိုက်တယ်ဆိုတော့မသိပါဘူး။တရားဝင်ပိတ်တယ်ပြောတာမဟုတ်ပဲအီးမေးလ်ပြန်တဲ့သဘောပါ။ဒီမနက်မှာ23ရက်နေ့ကပိတ်လိုက်တဲ့လုပ်ခေါ်စာတွေကိုပြန်ဖွင့်ပေးပါတယ်ပြန်တင်လို့ရပါတယ်ဆိုပြီးအကြောင်းပြန်ပါတယ်ဓမ္မလက်တာအသစ်တွေပုံမှန်တိုင်းပြန်တင်လို့ရပါပြီလို့ပြောပါတယ်ဒီသတင်းနဲ့ပတ်သက်ပြီးလုပ်သမားညွှန်ကြားရေးဦးစီးဌာနရဲ့ Telegram အကောင့်ဖြစ်တဲ့ Safe Migration ကတစဉ်အသိပေးခဲ့ခြင်းဖြစ်ကြောင်းပြည်ပလုပ်ငန်းဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ် MOEF မှတာဝန်ရှိသူတို့ကပြောပါတယ်ဖေဖော်ဝါရီ10ရက်နေ့ကအသက်ပြည့်ပြီးသူတိုင်းစစ်မှုမထမ်းမနေရဥပဒေအသက်သွင်းပြီးနောက်ပြည်ပလုပ်ခေါ်စာရန်နာလိုက်တဲ့အတွက်မြန်မာနဲ့အနီးစပ်ဆုံးထိုင်းပါဝင်မလေးရှားစင်ကာပူဒူဘိုင်းကိုရီးယားဂျပန်တို့ကိုတွားရောက်ဖို့ပြင်ဆင်နေသူတွေကြားစိုးရိမ်မှုတွေဖြစ်ပေါ်ခဲ့ပါတယ်။ပြည်တွင်းလုပ်ငန်းအေဂျင်စီတွေကထိုင်းနိုင်ငံကိုတရားဝင်လမ်းကြောင်းဖြစ်တဲ့ MOU စနစ်နဲ့တနေ့ကိုအလုပ်သမား900ကျော်ဆီလွတ်လျက်ရှိပြီးမလေးရှား၊စင်ကာပူ၊ကိုရီးယား၊ဂျပန်နိုင်ငံတွေကို200နဲ့300ကြားစေလွတ်လျက်ရှိတယ်လို့အေဂျင်စီများစီကသိရပါတယ်။ဒါအပြင်လေဆိပ်နဲ့နယ်စပ်ဂိတ်တွေမှာလည်းကန့်သက်ချက်ထုတ်ပြန်တာမရှိဘူးလို့လာဝကပြောပါတယ်။လေဆိပ်နဲ့နယ်စပ်ဂိတ်တွေမှာကန့်သက်ချက်တွေထုတ်ပြန်ဆောင်ရွက်တာမရှိဘူးဆိုပြီးလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနကထုတ်ပြန်ပြောဆိုထားပါတယ်။စစ်မှုထံဥပဒေပေါ်ထွက်ပြီးနောက်ပြည်ပဝန်ထွက်ခွင့်တွေပုံမတင်ကျပ်မှုတွေရှိနေတယ်လို့ပြောဆိုနေတဲ့အပေါ်မှာလာဝကဝန်ကြီးဌာနကရန်ကုန်လေဆိပ်မှာခုလိုကြေညာထားတာဖြစ်ပါတယ်။အဆိုပါဥပဒေနဲ့ပတ်သက်ပြီးပြည်ပဝန်ထွက်ခွင့်တွေကိုလေဆိပ်တွေဖြစ်တဲ့ရန်ကုန်မန္တလေးနေပြည်တော်နဲ့နယ်စပ်ကိတ်တွေမှာစီစစ်တောင်းစီဖို့ညွှန်ကြားချက်တွေဆောင်ရွက်ထားတာမရှိဘူးဆိုပါတယ်။ဒါအပြင်အရင်တိုင်းစနစ်တကျဝန်ထွက်ခွင့်ကိုဆောင်ရွက်ပေးနေတယ်လို့ပြောပါတယ်။